င်ဆက်ပေးမယ့်နိုင်ငံတကာသတင်းကတော့ Facebook က Android smartphone တွေအတွက် software အသစ်မိတ်ဆက်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ဖွံ့ဖြိုးတိုးတက်လာတဲ့ mobile ဈေးကွက်မှာ Apple နဲ့ Google ရဲ့စိန်ခေါ်မှုကိုရှင်ပြိုင်နိုင်ဖို့အတွက် Android phone တွေအတွက် software အသစ်တစ်မျိုးကို Facebook ကဧပြီလ4ရက်နေ့ကမိတ်ဆက်ပေးခဲ့ပါတယ်။အဆိုပါ software အသစ်ကို software များ application များပေါ်မှာဗဟိုပြုမထားဘဲလူနဲ့သက်ဆိုင်တဲ့အတွေ့အကြုံတွေပေါ်မှာဗဟိုပြုထားပါတယ်။အဲ့ဒီ software Android smartphone တွေမှာ Facebook ကိုရောဆက်လုပ်ဆောင်မှာဖြစ်တယ်လို့အမှုဆောင်အရာရှိချုပ် Mark Zuckerberg ကပြောကြားခဲ့ပါတယ်။Facebook က software အမျိုးမျိုးပါတဲ့ software အစုကို Home လို့ခေါ်ဆိုခဲ့ပါတယ်။ Home ဟာ Android ကိုတပ်ဝင်နေတဲ့ social phone အဖြစ်ဖြစ်လာမယ်။နည်းလမ်းသစ်တစ်ခုဖြစ်လာမယ်လို့လည်း Facebook ကပြောကြားထားပါတယ်။ Facebook software ရဲ့အဓိကနည်းပညာမှာ Facebook မှာရှိတဲ့တငယ်ချင်းတွေရဲ့ဓာတ်ပုံတွေနဲ့အခြားလုံဆောင်ချက်တွေကိုဖော်ပြပေးနေမယ်။ Cover Feed ဆိုတဲ့လူမှုကွန်ရက်နည်းပညာသစ်ဖြစ်ပါတယ်။ဖုံးဖွင့်လိုက်တာနဲ့ Facebook တငယ်ချင်းတွေရဲ့ဓာတ်ပုံတွေကိုအရွယ်အစားကြီးကြီးနဲ့မြင်ရနိုင်မှာဖြစ်ပါတယ်။Facebook ရဲ့ Cover Feed အသုံးဝင်မှုကိုမြင်တွေ့ရမယ်။အဲဒီ software ကိုတော့ American မှာ April 12ရက်နေ့ကစတင်ပြီးသုံးစွဲနိုင်မှာဖြစ်ပါတယ်။အဲဒီနောက်မကြာမီမှာတော့ဥရောပမှာရရှိတော့မှာဖြစ်ပါတယ်။အဆိုပါ software အသစ်ထည့်သွင်းထားပြီးဖြစ်တဲ့ဖုန်းကို Taiwan အခြေဆိုင် HTC ကုမ္ပဏီကထုတ်လုပ်ထားပြီး April 12ရက်နေ့မှာ American မှာစတင်ရောင်းချမှာဖြစ်ပါတယ်။Facebook ရဲ့ software အသစ်ဟာ mobile ကြော်ငြာဈေးကွက်အတွင်း Google ကိုရှင်ပြိုင်ရမှာ6ခုဖြစ်စေနိုင်တယ်လို့လေ့လာသူတွေကသုံးသပ်ထားပါတယ်ရှင်။ကျွန်တော်ဒီနေ့တွေ့ချင်တာကဒီနေ့ရတော့သိရဲ့ကောင်းချင်ပါကိုအဆုံးရတိုင်းရောက်ရင်ပန်းမယ်ဒီကြတဲ့တရင်ရောက်ပါမိမှာကောင်းကင်ဆရာကြီးကြုံရတဲ့အခါမျိုးမှာလန်ဆန်အသစ်ရှင်တွေကိုလိုရင်းပါရာစီတမောင်900 mg ပါဝင်တဲ့လန်ဆန်ကောင်းကင်အမြန်ပြောင်းစေ။